ကချင်ပြည်နယ်ဖားကန့်ကြောက်စိမ့်နယ်မြေမှာမြေပြုတ်လို့လူတွေတေဆုံးတာနှစ်တိုင်းဖြစ်နေပါတယ် RFA ကလက်လန်းမီတာပြုစုထားတဲ့စီးရင်တွေအရ2018ကနေ2023ခုနှစ်အထိ5နှစ်ကျော်အတွင်းမြေပြုတ်တာ10ကြိမ်တက်မနေဖြစ်ခဲ့ပြီးတေဆုံးတဲ့သူက600နီးပါးရှိခဲ့တာတွေ့ရပါတယ်တေဆုံးရတဲ့သူတွေကရေမစေးကြောက်ရှာတဲ့သူတွေနဲ့တပိုင်းတနိုင်တူးတဲ့သူတွေပါဒေသခံတွေရဲ့အဆိုအရလူမသိသူမသိတည်ဆုံတာတွေလည်းမကြာခဏဖြစ်နေတဲ့အတွက်ကြောင့်တည်တဲ့သူဥရဲ့အခုထက်များနိုင်ပါတယ်။အလာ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 ။မြေပြိုလို့တည်ဆုံရတဲ့ဖြစ်ရပ်တွေထဲမှာ2020ခုနှစ်ကဖားကန့်ဝေခါမှော်မှာဖြစ်ခဲ့တဲ့ကိစ္စကအကြီးဆုံးဖြစ်ပါတယ်။အဲ့ဒီဖြစ်ရပ်မှာအယောက်190ဝန်းကျင်တည်ဆုံခဲ့ပါတယ်။2021ခုနှစ်မော်စီစာမြေပြိုတဲ့ဖြစ်ရမှာတော့လူပေါင်း80ကျော်တေဆုံးရပြီ2022ခုနှစ်မဲလင်ကြောင်မော်ကမြေပြိုမှုမှာလည်းလူပေါင်း80ကျော်တေဆုံးခဲ့ရပါတယ်အခုထိလည်းမြေစာပုံအမြင့်ကြီးတွေပေထောင်ချီနဲ့တဲ့ရေကန်တွေရှိနေသေးတာကပြည်သူတွေအနေကြမှာနေရတယ်လို့ဖြစ်နေတယ်လို့အမြင့်ဖော်လို့တဲ့ဖားကန့်ဒေသခံတယောက်ကပြောပါတယ်အခုပြည်ပက်မှာဆိုရင်နေရာဆုံးများမှာတကယ်ပြင်လဲကြီးကြနေရပဲကျွန်တော်တို့ဒီစားလာဖြစ်ကြောက်စရာကောင်းဆုံးပဲပြည်ပက်မှာရှိတယ်ကျွန်တော်မော်စီစာမှာရှိတယ်မနာဘက်မှာရှိတယ်ဂွေခါဘက်မှာရှိတယ်မုံမုံဘက်မှာရှိတယ်မြင်တွေ့နေရတဲ့နေရာတော်တော်များများမရှိတဲ့ဟိုးဆန်းကြပုံအနီးနားဘက်မှာလည်းရှိတယ်မောဝမ်းကြီးမောဝမ်းကလေးတော်တော်များများချင်းနေတဲ့ကျွန်တော်တို့အိုင်ကြီးတွေနဲ့ဒီတိုင်းပြစ်ထားကြတယ်ကျွန်တော်မိုးတွင်ကြတော့ဒီဟာဒီပေါက်ထွက်လာပြီးမှတောက်လျှောက်မြုပ်ထဲဝင်လာပြီးမှဒီတော်တော်များများကိုအနေပြင်းနေတဲ့အခြေအနေကိုမြင်တွေ့နေရတယ်ဒါကြောင့်အပီတူတူတို့ကဆိုရင်စိတ်နဲ့တောကတွေမြောက်များစွာရှိနေကြတယ်။တပိုင်းတတိုင်းကြောက်တူးတဲ့တွေကကြောက်တူးတဲ့နေရာတွေမှာကုမ္ပဏီလုတ်ွက်ထဲဝင်လို့မရတဲ့အတွက်ကုမ္ပဏီနားတဲ့အချိန်မိုးရသည်မှာမှမြေပြိုမဲ့အနေနဲ့ရှိမှန်းသိပေမဲ့လုံနေကြရတာလို့ကြောက်တူးသမားတယောက်ကပြောပါတယ်။ဒီမှာကသားမယ်သားလို့မရဘူးကွာ။ဘာဖြစ်လို့လဲဆိုတော့နှစ်တိုင်းစီနှစ်တိုင်းအစီလိုပဲအရင်ကြီးကလုံးနေတဲ့အကြောင်းလေးယာရီချိန်လုံးက site ထဲမှာရောလုတ်ခွက်ထဲမှာရော feature လည်းမရှာရတဲ့အကြောင်းလေးဒီ pack မှာရှိတဲ့လူကြတော့ moving ဖြစ် bounding ဖြစ်ဆိုပဲလုံးနေကြတယ်ပဲဗျမလုံးရင်ကြတော့ချလုံးမရှိဘူးပြီးခဲ့တဲ့ August 17ရက်နေ့ကလည်း park မနာရွာနာကကြောက်စိမ့်လုတ်ခွက်တစ်ခုမှာမြေပြိုပြီးလူ42ယောက်ပျောက်ဆုံးခဲ့ပါတယ်။နောက်ပိုင်းမှာ33ယောက်ရဲ့အလောင်းကိုပြန်တွေ့ခဲ့ပါတယ်။အဲ့ဒီဖြစ်ရမှာညီဝမ်းခွဲတည်ဆုံသွားတဲ့အကူတယောက်ကလည်းအခုလိုဖြစ်တာကကုမ္ပဏီတွေစီးမက်ကမ်းမဲ့ဒူးဖော်နေတာကြောင့်လို့ပြောပါတယ်။ဒီမှာကတော့လက်လုပ်စာတမားကြီးရှိတဲ့အခါကျတော့မူးတွင်းမှာဒီပဲလုပ်စားကြတယ်။သူတို့ကုမ္ပဏီကလုပ်ခဲ့တဲ့ဟာတွေပေါ့ကွာအညခေါင်းပေါင်းတွေမချော့ထားတာပေါ့။အညကုမ္ပဏီလူတွေကတူခိုင်းတဲ့အခါကျတော့အဲ့လိုပဲစားစားလူတွေလည်းဖြစ်သွားတာပေါ့။ကုမ္ပဏီမှတာဝန်ရှိတာပဲ။အခုကတော့မျိုးစီကံမဲ့လုပ်နေကြတာပဲ။အခုကတော့သူတို့ဘယ်လိုပြောမလဲတရားဝင်မဟုတ်ဘူးလေအခုက2020ရွေးကောက်ပွဲအနိုင်ရဖားကန့်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအောင်ဟိမင်းကလည်းသူတို့အစိုးရလက်ထက်မှာကြိုတင်ကာကွယ်တာတွေလုပ်ခဲ့ပေမဲ့အခုအချိန်မှာတရားဥပဒေစိုးမိုးမှုရှိတော့လို့ထိမ်းဖို့ခက်တယ်လို့ပြောပါတယ်ဒီအစိုးရလက်ထက်တွေတုန်းကလုပ်ခဲ့တာတွေရှိတယ်အဲ့ဒါတွေကတော့အခုလိုမျိုးအန်တရယ်များတဲ့နေရာတွေဆိုရင်ဒါဒီတားမြစ်တာမျိုးတွေပေါ့နော်အမြင့်ကြီးမပစ်ခိုင်းတာမျိုးတွေလည်းတတ်မှတ်တာရှိတယ်ဗျာတို့ပေဘလောက်ပဲဒါမြေစာပစ်ပါဆိုပြီးတတ်မှတ်ချက်ရှိတယ်နောက်တစ်ခုကတော့ဒီမိုးမဝင်ခင်မှာပေါ့နော်အဲ့လိုပြိုကျနိုင်နေဆိုတဲ့ဟာမျိုးတွေကိုပေါ့လေဒီဖြေလျှော့ထားတာမျိုးပဲဖြစ်ဖြစ်ပေါ့နော်ဆောင်ရွက်ထားတာတော့အဲ့လိုဆောင်ရွက်တာတော့ရှိတာပေါ့ဗျာကျတော့အခုအချိန်နေမှာလည်းပဲအလားတူပဲအဲ့လိုလုပ်တဲ့လို့တော့မြင်တာပေါ့နော်အရင်ကတော့ကောမဒီတွေဖွဲ့ပြီးမြေစာပုံတွေမြေချောင်းအင်းအိုင်တွေစောင့်ကြည့်တာမြေစာပုံအမြင့်တွေကိုရှော့ချခိုင်းတာတွေလုပ်ခဲ့တယ်လို့အန်ဒီယာရှိတဲ့လုပ်ကတ်တွေကိုလည်းပိတ်ခိုင်းတာတွေလည်းရှိခဲ့တယ်လို့ပြောပါတယ်။ဦးသိန်းစိန်အစိုးရလက်ထက်ကတည်းကဖားကန့်မှာတဘာပောင်းဝင်အရေးလှုပ်ရှားနေတဲ့သူတယောက်ကလည်းအဲ့ဒီမှာ10နှစ်ကျော်အတွင်းတဘာပောင်းဝင်တော်တော်များများပြောင်းလဲသွားတယ်လို့ပြောပြပါတယ်။10နှစ်အတွင်းမှာကျတော့အဲ့လိုမြေစာပုံတွေပုံများလာတော့ကွာမြေစာပုံပုံများလာတော့အဲ့လိုမြေပြူတာတို့တဘာဝသုံးပောင်းရဲ့မြေနောက်တော့ဒီမှာချောင်းတွေလည်းအကုန်လုံးဒီကောသွားတဲ့ဘာညာကြည့်ရှိတဲ့ဘုလိုချောင်းတမမင်းလေးပဲတန်တော့တယ်အရင်တော့အဲ့ဒါအားမြက်တဲ့ ID ကြီးတွေကအကုန်လုံးဒီကောကုန်တယ်လေအဲ့လိုဒီချောင်း AI နဲ့တဘာဝသောတောင်တွေကအများကြီးပြည့်စုံသွားတယ်လို့အဲ့ဒါကိုပြန်သိမ့်သိမ့်ခုလိုတယ်လို့အဲ့လိုပြောချင်တယ်နေပေါင်း20လောက်ဝန်းကျင်အတွင်းမှာဖားကန့်ကအမြင့်ဆုံးတောင်လို့ပြောလို့ရတဲ့အခု YTT ကုန်းဖားပြင်မော်မုံစပော့မက်လင်ကြောင်စတဲ့ရွာတွေကတောင်ကြီး4000ပျောက်ကွယ်သွားပြီးတောင်ကမှုတွေကတော့မရေတွက်နိုင်အောင်ကုန်သွားပြီလို့ပြောပါတယ်
အမင်းဖော်လို့တဲ့ကချင်ပြည်နယ်ကဘူမိဗေဒပညာရှင်တယောက်ကလည်းဖားကန်ဒေသမှာအခုလိုမကြာခဏမြေပြိုရတဲ့အကြောင်းရင်းကမြေပြန်မဖို့တာတွေရန်တွေတုံးပြီးစီးမက်ကံမဲ့အကြီးကျယ်ဖောက်ခွဲတူးဖော်တာတွေဥပဒေတွေနီးစနစ်တွေလိုက်နာမှုမရှိတာတွေကြောင့်လို့ပြောပါတယ်စစ်ကောင်စီရဲ့ကချင်ပြည်နယ်ပြောရေးဆိုခွင့်ရှိသူလူမွေးဝန်ကြီးဦးဝင်းရဲထွန်းကတော့အန္တရာယ်ရှိတဲ့ကံတွေကိုကြိုတင်ပြီးရေမြောင်းလွှဲထားတာတွေရှိတယ်လို့ပြောပါတယ်ကျွန်တော်လက်ရှိဒီကချင်ပြည်နယ်ဆိုရလက်ထက်မှာဒီဘိုးဘင်းမရောက်ခင်တည်းကတူကြနေတဲ့နေရာကြီးကျွန်တော်လိုက်ပြီးတော့အုံတန်းခိုင်းတာကစာပြီးလုခိုင်းတာကြည့်ခိုင်းတာရှိတယ်ဗျာ။ရိုင်းဝိန်းတောင်လာပါလားအဲ့ဒီကမှာနော်။အဲရေကန်ကြီးတကန်ရှိတယ်ဆိုတာလည်းရှိတယ်။အဲ့ဒီမှာတော့ရေကန်တောင်ထဲရုတ်တရက်ပေါက်သွားလို့ရှိရင်ရေကန်ရဲ့အောက်မှာရွာရှိတယ်။အဲ့ဒီရွာကိုရုတ်တရက်နဲ့ကျိုးသွားပေါက်သွားလို့ရှိရင်အဲ့ဒီရေကြီးရှောင်းနေတဲ့ဒီလေးဒီကကြည်ကပျက်စီးတဲ့ဒုက္ခရောက်တာမဖြစ်အောင်ကျွန်တော်တို့ကရေမြောင်းကိုကျူပြီးအောက်မှာရှဲထားတာလို့အခုလက်ရှိမှာတယံဇာတာတွေကုန်မသွားအောင်နဲ့သဘောပေါက်အောင်ထိန်းသိမ်းနိုင်အောင်တရားဝင် license မပေးတော့ပေမဲ့ခိုးတူးတဲ့သူတွေရှိနေသေးတယ်လို့ဦးဝင်းရထွန်းကပြောပါတယ်မြန်မာတပ်တုမိုင်းစောင့်ကြည့်ကွန်ရက် MMWN ကကွန်ရက်ချိတ်ဆက်မှုတာဝန်ခံ Paul ကတော့ရန်တွေအများကြီးတုံးပြီးကြောက်တူးတဲ့ကုမ္ပဏီတွေကို24ခွင့် short ချပြီးအသေးစားလုပ်ငန်းသမားတွေကိုဦးစားပေးတင်တယ်လို့ပြောပါတယ်အဓိကတော့ကျွန်တော်ဆက်ရန်တရားကြီးတွေရှင်းချဖို့လိုတယ်ကျွန်တော်အသေးစားတွေကိုနည်းနည်းလေးပို့ပြီးအားပေးဖို့လိုတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့အသေးစားအားပေးရဆိုတဲ့ဟာတဘောကလည်းစုပြုံပြီးတော့ဒီမှာမိုက်ဂရန့်တွေလည်းအများကြီးရှိတယ်ပေါ့နော်လုပ်ငန်းတွေကမရှိတော့ဒီတပ်ထုကိုမိခုံနေရတဲ့အပိုင်းတွေလည်းရှိရဆိုတော့ကျွန်တော်တွေးရတယ်ဆိုတော့ဆက်ရန်တရားတွေကျွန်တော်ရှင်းချဖို့လိုတယ်အဲဒီပါမစ်ပေးတဲ့ဟာလည်းစနစ်တကျပေါ့နော်အစီစစ်ပြီးမှပဲပါမစ်ပေးဖို့လိုတယ်အဲ့ဒီပြင်ပြည်သူတွေနဲ့ပူးပေါင်းပြီးလှုပ်ဆောင်တင်တယ်လို့အာဏာပိုင်တွေဖြစ်ကြတဲ့စစ်ကောင်စီ KIO NUG တို့ကလည်းမူဝါဒတည်ချာချာချမှတ်ပြီးကြက်မှတ်လှုပ်ဆောင်နိုင်မှာအခုလိုလူသိမှုတွေမဖြစ်အောင်တားနိုင်မယ်လို့ပြောပါတယ်ဗြိတိန်နိုင်ငံအခြေစိုက် Global Witness လူခွေအဖွဲ့ရဲ့နောက်ဆုံးထုတ်ပြန်ချက်အရမြန်မာနိုင်ငံအရရက်ကလူပေါင်း၄သိန်းနီးပါးဟာဖားကန့်ဒေသမှာရေမစေးကြောက်ရှာဖွေနေကြပြီးဘေးကင်းလုံခြုံမှုမရှိတဲ့အခြေအနေမှာအလုလုနေကြရတယ်လို့ပြောထားပါတယ်ကျွန်တော်ကနေရင်ကြော်ပါအမေရိကန်ပြည်သူဝါရှင်တန် DC ကနေသတင်းပေးပို့လိုက်တာပါခင်ဗျာ